တခါတော့ကတိုင်းပြည်တစ်ခုမှာဘုရင်ကြီးတစ်ပါးရှိပါတယ်။အဲ့ဒီဘုရင်ကြီးဟာတရက်တော့သူ့ရဲ့နောက်လိုက်တွေနဲ့အတူသူ့ပိုင်တဲ့တိုင်းပြည်တွေကတောတစ်ခုရဲ့ကိုသွားပြီးတော့မှအမဲလိုက်ပါတယ်။သူတို့တွေအပျော်ပျော်ရွှင်ရွှင်အမဲလိုက်နေရင်းနဲ့မှကန်ဆိုးစွာနဲ့ပဲရှင်ဘုရင်ကြီးဟာသူ့ရဲ့ဒီနောက်လိုက်တွေနဲ့ကွဲထွက်သွားပါတယ်။ပြီးတော့သူတယောက်တည်းတောထဲမှာလမ်းပြောက်နေပါတယ်။အဲ့တော့သူ့ရဲ့နန်းတော်ကိုပြန်ဖို့အတွက်သူလမ်းနေရှာတယ်၊ကြိုးစားတယ်။ဒါပေမဲ့နေဝင်ကနေ့ချိန်မှာတော့သူတိလိုက်ရတာကသူလမ်းပြောင်းနေပြီသူ့ရဲ့နန်းတော်ကိုသူရောက်အောင်ဘလို့မှမသွားနိုင်တော့ဘူးဆိုတာပဲအဲ့တော့သူ့အတွက်နီးလန်းတစ်ခုကပါလဲဆိုတော့အဲ့ဒီနေရာမှာရှိတဲ့နေထိုင်တဲ့သူအိမ်တိမ်ကိုဝင်ပြီးတော့မှအကူအညီတောင်းပြီးတော့မှတညာအိပ်ပြီးတော့မနှက်ဖြာမှနန်းတော်ကိုပြန်ဖို့ဆိုတဲ့လုပ်လို့ရတဲ့ချက်တစ်ချက်ပဲရှိပါတယ်ဒီတော့သူဟာအဲ့ဒီတောအုပ်ထဲမှာနေနေတဲ့လူတွေကိုလိုက်ရှာပါတယ်ရှာတော့သူတဲတလုံးတွားပြီးတော့တွေ့ပါတယ်ဒီတော့ရှင်ဘီရင်ကြီးဟာအဲ့ဒီတဲစီကိုသွားတယ်။သွားပြီးတော့မှအဲ့ဒီမှာတဲခိုးဖို့အတွက်အဲ့ဒီတဲထဲမှာရှိနေတဲ့လူကိုအကူအညီတောင်းပါတယ်။တဲထဲမှာအဖိုးကြီးတယောက်ထွက်လာပါတယ်။ထွက်လာပြီးတော့မှရှင်ဘီရင်ကိုကြိုဆိုပါတယ်။ဒါပေမဲ့သူကရှင်ဘီရင်မှမသိပါဘူး။အဲ့တော့သူကကြိုဆိုတယ်ကောင်းကောင်းမွန်မွန်ဧကန်ကျွေးမွေးတယ်ကောင်းကောင်းမွန်မွန်ညသိတယ်။ဒီတော့ရှင်ဘီရင်ကြီးကဒီအဖိုးကြီးကိုသိပြီးတော့မှယေရှုထံမှာတယ်။မနက်လေးတဲ့ခါမှာတော့သူတို့နှစ်ယောက်စကားသမီးပြောပြကြတယ်။ပြောပြတော့ခုနကရှင်ဘီရင်ကအဖိုးကြီးကိုပြောပြပါတယ်။ငါဟာဒီတိုင်းပြည်ရဲ့ရှင်ဘုရင်ဖြစ်တယ်။ဒီတိုင်းပြည်ကငါရဲ့တိုင်းပြည်ဖြစ်တယ်။မင်းကမနေ့တုန်းကငါ့ကိုအကူအညီပေးတယ်၊ကြွေးတယ်၊မွေးတယ်၊ငါ့ကိုကောင်းကောင်းမွန်မွန်ပြည့်စုံပေးတယ်။ဒီတော့မင်းကအရန်ကျေးဇူးတင်တယ်။မင်းကဘာအလုပ်လုပ်တလဲလို့ပြီးတဲ့ခါမှာခေါနာအဖိုးကြီးကကျွန်တော်မျိုးဟာမီးသွေးဖုတ်တဲ့လူတယောက်ဖြစ်ပါတယ်ဘုရားဆိုပြီးတော့ပြောပါတယ်။ဒီတော့ရှင်ဘုရင်ကဒီမီးသွေးဖုတ်တဲ့အဖိုးကြီးကိုကျေးဇူးတင်တဲ့အနေနဲ့လက်ဆောင်တစ်ခုပေးခဲ့ပါတယ်။အဲ့ဒီလက်ဆောင်ကဘာလဲဆိုတော့ဟိုးမှာတောအုပ်တစ်ခုရှိတယ်အဲ့ဒီတော်အုပ်ကိုလက်ဆောင်အနေနဲ့ပေးခဲ့မယ်။အဲ့ဒီတော်အုပ်ဟာစံတကူးပင်နေနဲ့ပြည့်နေတဲ့တော်အုပ်ဖြစ်တယ်ဆိုပြီးတော့မှလက်ဆောင်ပေးခဲ့ပါတယ်။ခုနကမိသေးဖုတ်တဲ့လူကြီးလည်းအရန်ပျော်သွားပါတယ်။ပျော်သွားပြီးတော့အဲ့ဒီနေကစပြီးတော့မှဘာလို့တလဲဆိုတော့အဲ့ဒီစံတကူးပင်တွေကိုခုတ်ပြီးတော့မှသူဟာမိသေးဖုတ်ပါတယ်။တော်တော်ကြာလာတဲ့ခါမှာတော့အပင်တွေနဲ့တဖြည်းဖြည်းနဲ့ဂုံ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 လာပါပြီ။တရက်တော့မိုးတွေအရန်ရွာပါတယ်။ရွာတော့သူမိသေးဖုတ်လို့မရအောင်အဲ့တော့သူ့အတွက်စားစရာလည်းမရှိဘူးဘယ်လိုလုပ်ရမှန်းလည်းမသိဘူးဒီတော့သူနောက်ဆုံးကြံရမရတဲ့အဆုံးဆန်စကူးပင်ကိုအပင်လိုက်ခုတ်ပြော်မှာဈေးတဲကိုသွားရောက်ပါတယ်ဈေးတဲကိုသွားရောက်တော့ဈေးတဲကသူတွေကဒီဆန်စကူးသားတွေဆန်စကူးဂိုင်းတွေကိုအလို့ရဝင်ယူကြပါတယ်သူ့ကိုလည်းငွေတွေအမြောက်အများပေးပါတယ်ငွေတွေအများကြီးပေးပါတယ်ပြီးတော့သူလုံးဝအံ့ဩနေပါတယ်ဟိုတော့ကသူဒီဆန်စကူးသားတွေကိုမိသွေးဖုတ်ပြီးတော့မှရောင်းငွေတော့ကတလောက်မရဘူးလိုချင်တဲ့သူလည်းမရှိဘူးဒီချိန်မှာသူငွေတွေအရန်ကိုရတယ်ကျတော့သူနားမလဲတဲ့ပုံစံနဲ့သူ့စီကိုလာပြီးတော့မှဝဲသူတွေကတယောက်ကိုသူမေးလိုက်ပါတယ်ခင်ဗျားတို့ကဘာကြောင့်မလို့ဒီအသားတွေကိုဒီဂိုင်းတွေကိုဇွတ်ဝဲနေကြတာလဲဘာလို့ဇွတ်ငွေကြီးတွေအများကြီးပေးပြီးတော့ဝဲနေကြတာလဲလို့မေးတဲ့ခါမှာအဲ့ဒီဈေးဝယ်လာတဲ့သူကဘာပြောလဲဆိုတော့ဒါတွေကစံတကူသားတွေဖြစ်တယ်အရန်ဈေးကြီးတဲ့အသားဖြစ်တယ်ခင်ဗျားစီမများဒီလိုမျိုးစံတကူပင်တွေရှိရင်နောက်နေ့လည်းအများကြီးယူလာခဲ့လိုက်ကျွန်တော်တို့ရသလောက်ဝယ်မယ်ဆိုပြီးတော့မှပြောလိုက်ပါတယ်ဒီချိန်မှာခုနကမိသွေးဖုတ်တဲ့အဖိုးကြီးအကြီးအကျယ်နောင်တရသွားပါတယ်။ဘာကြောင့်လဲဆိုတော့သူစံတကူးပင်နဲ့အများကြီးကိုမိသွေးဖုတ်ပြီးတော့ရောင်းခဲ့ပြီးဖြစ်တဲ့အတွက်ဖြစ်ပါတယ်။အခုဆိုလို့ရှိရင်သူ့ရဲ့တောထဲမှာနင်းနေရကြမှာတော့ပဲ။ဒီတော့ဒီအဖိုးကြီးကနောင်တရရပြီးတော့မှအကြီးအကျယ်ငိုချွေးပါတယ်။သွားပြီးငါလုတ်ခဲ့တာတွေမှားပြီးနေ့တိုင်းတံမိုးရှိတဲ့ဒီအသားတွေကိုငါဟာမိသွေးဖုတ်ပြီးတော့ရောင်းခဲ့တာ။အရန်လည်းပင်မနဲ့မိသွေးဖုတ်ဖို့အတွက်ကိုအရန်ပင်မနဲ့ရတဲ့ဈေးကလည်းနည်းနည်းလေးပဲရတယ်ဆိုပြီးတော့မှအော်ဟစ်ငိုကျွေးနေပါတယ်။အဲ့တော့ဒီဈေးတဲ့ကိုဘုံကြီးတစ်ပါးကလည်းဖြတ်လာပါတယ်။ဖြတ်လာပြီးတော့မှခုနကလူကြီးကိုမေးပါတယ်။ဒကာကြီးဘာလို့ဖြစ်နေရလဲ။မေးတော့ဘုံကြီးကိုဒီအဖိုးကြီးကနေပြီးတော့မှရှောက်ပါတယ်။တပည့်တော်ကပေါ့မှားသွားပါပြီဗျာ။တပည့်တော်မှားတာကြီးလုတ်ခဲ့ပါပြီဗျာ။ဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့မှအကြံဉာဏ်တောင်းတဲ့အခါမှာခုနကဘုံကြီးကဘာပြန်ပြောတယ်လဲဆိုတော့တို့တွေအတိတ်ထဲကိုတွားပြီးတော့မှအစကိုပြင်လို့မရတော့ဘူး။ဒါပေမဲ့အခုချိန်ကနေစပြီးတော့မှအနာဂတ်ကိုတော့တွားပြီးတော့ပြင်လို့ရတယ်။အဲ့တော့စိတ်မပူပါနဲ့။နောက်ကြတယ်ဆိုတာမရှိသေးဘူး။အဲ့တော့အခုကစမယ်ဆိုလို့ရှိရင်လည်းနောက်မကြသေးဘူး။စူးစားပါဆိုပြီးတော့မှပြောလိုက်တဲ့အခါမှာအဖိုးကြီးလည်းပြုံးပြော်သွားပြီးတော့မှသူ့ရဲ့တောရဲကိုပြန်သွားတယ်။ပြန်သွားပြီးတော့မှသူဟာဆန်တကူအပင်ပေါက်ကလေးတွေစပြီးတော့မှစိုက်ပါတယ်။အဲ့တော့ကြာလာတဲ့အခါမှာတော့အပင်တွေလည်းတဖြည်းဖြည်းကြီးလာတယ်။သူသေသွားတဲ့အခါမှာတော့အဲ့ဒီစတောကြီးဟာဆန်တကူပင်ကြီးတွေနဲ့ပြည့်နေသွားပါတော့ဒီကြောင်းရယ်ကနေပြီးတော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေကိုကျွန်တော်ကဗာပြောချင်တာလဲဆိုတော့ကျွန်တော်တို့ဘဝတွေမှာလည်းဒီအတိုင်းပါပဲကျွန်တော်ရဲ့ဗီဒီယိုတွေကိုလူငယ်တွေရောလူကြီးတွေရောကြည့်ကြတယ်ကြည့်ပြီးတော့မှကျွန်တော်စီမက်ဆေ့ချ်တွေလာပို့ကြတယ်တချို့တွေဆိုရင်တင်တန်းတက်ရင်လည်းပြောတယ်ဆရာကျွန်တော်တို့ကျမတို့အသက်ကြီးသွားပြီဖြစ်တဲ့အတွက်နောက်ကျသွားပြီလား
ဲ့တော့ကျွန်တော်တို့စူးစမ်းချင်ရောရှိသေးလားဆိုပြီးတော့မှကျွန်တော်ကိုလာပြီးတော့မေးကြပါတယ်ကျွန်တော်ပြောလိုက်တဲ့အဖြေကတော့တခုတည်းပါပဲအဲ့ဒါကတော့ပါလဲဆိုတော့ကျွန်တော်တို့အခုချိန်ကစရင်နောက်မကြသေးပါဘူးမနေ့ဖြာမှစမယ်ဆိုရင်တော့နောက်ကျသွားနိုင်ပါတယ်အဲ့တော့ကျွန်တော်တို့ခုနကအဖိုးကြီးဆိုလို့ရှိရင်အတိတ်ထဲမှာအမားတွေလုတ်ခဲ့တယ်ကျွန်တော်တို့လည်းအဲ့လိုပဲအမားတွေလုတ်ခဲ့တယ်တို့ရဲ့တံပိုးကြီးတဲ့အရာတွေကိုကျွန်တော်တို့တခါတလေမှာတံပိုးနဲတယ်ထင်ပြီးတော့မှလှုပ်ပစ်ခဲ့ကြတယ်တခါလေမှာကျွန်တော်တို့ကတယူလေ့လာမှုတွေကိုအသေးအံလုတ်သိရင်ဒါနဲ့ကျွန်တော်တို့တက်တောင်းတက်တာနေခြင်းတဲ့အတွက်ဘာမှမဟုတ်တော့ဘူးလို့ထင်တဲ့အတွက်မလေ့လာမိခဲ့တာတွေရှိပါတယ်ဆန်တကူသားတွေကိုကျွန်တော်တို့မိဖုတ်လိုက်တာတွေရှိပါတယ်အဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေကြီးဒီအနောက်ဆက်လုပ်ကြည့်ပါနောက်မကြသေးပါဘူးYou are not late yet. အဲ့တော့လုံးဝနောက်မကျနေပါဘူး။ဒီချိန်ကစပြီးတော့မှစူးစမ်းကြည့်ပါ။အဲ့ဒါကျွန်တော်ပြောနေကြစကားတိုင်းပဲ KFC ပိုင်ရှင်ဟလာတထေးကြီးသူဆိုလို့ရှိရင်အသက်80ကျော်မှအောင်မင်းတော့ပါ။အဲ့တော့သူဒီဘယ်တော့မှသူ့ကိုသူနောက်ကျတယ်လို့မထင်ဘဲနဲ့စူးစမ်းနေတော့မှသူ့ရဲ့ဘဝက60မှာကိုစခဲ့တာပါ။ Retire ယူပြီးတော့မှကိုစခဲ့တော့ပါ။ဒီတော့ကျွန်တော်တို့နောက်ကျတယ်ဆိုတာမရှိပါဘူး။ဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေနောင်ဓာတွေထဲမှာပဲမနေပါနဲ့အမားတွေထဲမှာပဲနေပါနဲ့နောင်ဓာတွေထဲကထွက်ပါအမားတွေထဲကနေထွက်ပါဒီတော့အခုချက်ချင်းစလုပ်ပါဒီနေ့လုပ်ပါမနေ့ဖြန်မှမဟုတ်ပါဘူးဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေကြီးဘယ်တော့မှနောက်မကျသေးပါဘူးအမားတွေထဲကထွက်ပြီးတော့မှကြိုးစားပါဒီကြောင့်အရေကနေပြီးတော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေဟာကြိုးစားဆုံးပြရရတယ်ဆိုလို့ရှိရင်တော့ထိုးစံတိုင်းပဲ comment မှာ yes လို့ရေးပြပါဦးဒီဗီဒီယိုကိုစုံထီအောင်ကြည့်ပေးတဲ့အတွက်ကျေးဇူးများတင်ပါတယ်ကျွန်တော်ကတော့ကိုကြံလေးအောင်ပါ